ကျန်းဖက်ဗမာနေသားဆောင်တဲ့အဖွဲ့ကိုဖျက်သိမ်းပြီးကရင်မျိုးသားတမတော်အဖြစ်ဘုံမူကြီးစောချစ်သူကဖွဲ့စည်းလိုက်ကြောင်းသိရပါတယ်။ကရင်ပြည်နယ်တွင်နေသားဆောင်တဲ့အဖွဲ့အဖြစ်အကျန်းဖက်မြန်မာစစ်ကောင်စီလက်အောက်တွင်ရပ်တည်ခဲ့တဲ့ဘုံမူကြီးစောချစ်သူဦးစီးတဲ့ကရင်နတ်နတ်ကင်တက်တွေဟာအကျန်းဖက်ဗမာနေသားဆောင်တဲ့အဖွဲ့ကိုဖျက်သိမ်းပြီးကရင်မျိုးသားတမတော်အဖြစ်ပြောင်းလဲဖွဲ့စည်းလိုက်ကြောင်းသိရပါတယ်။ယခုဟန်အမ်မြို့ဝင်းအောင်လုံးကျေးရွာဇွဲကပင်တောင်ကြားလမ်းပိုင်းနေရာနှင့်ထီလုံးကျေးရွာစစ်စေးကိတ်နေရာများတွင်ကရင်ပြည်နယ်နေသားဆောင်တပ်တပ်ဖွဲ့များဖြတ်တန်းသွားလာမှုနှင့်ပတ်သက်၍အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များနှင့်အစဉ်မပြေပရိပခအချို့ရှိခဲ့ပြီးနောက်ပိုင်းအကြမ်းဖက်မြန်မာစစ်တပ်ကဌာနဆိုင်ရာနေရာနှင့်အကြမ်းဖက်မြန်မာစစ်ကောင်စီအခြေစိုက်နေရာများအားစစ်အင်အားတိုးမြင့်ချထားလာခြင်းဖြစ်ကြောင်းဖာအန်စစ်ဘက်အရက်ဖက်နီးစပ်သည့်တရင်ရင်မြစ်ကပြောသည်ကရင်ပြည်နယ်ဤမြို့တော်ဖားအန်တွင်ယခုရက်ပိုင်းအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်လက်အောက်ခံအဖွဲ့လုံခြုံရေးတိုးမြင့်ချထားပြီးမြို့ဝင်မြို့ထွက်ရွာချင်းဆက်လမ်းပိုင်းများအားပိတ်ဆို့စစ်ဆေးမှုများရခင်ကထက်ပုံမူလှုပ်ဆောင်လျက်ရှိကြောင်းဖားအန်မြို့ခံတရင်ရင်မြစ်များကပြောသည်။လက်တလောကရင်ပြည်နယ်အတွင်းနေကြားဆောင်တပ်များအကြမ်းဖက်မြန်မာစစ်တပ်လက်အောက်မှခွဲထွက်ပြီးပြည်သူ့ကာကွယ်ရေးပြည်နယ်တွင်ငြိမ်းချမ်းရေးနှင့်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းများလှုပ်ဆောင်မည်ဟုသတင်းများထွက်ပေါ်လာပြီးနောက်ပိုင်းမြဝတီမြို့တင်ငန်းညီနောင်လျှက်စစ်တပ်အားပေးပြန်လည်ပြင်ဆင်သည့်ကိစ္စနှင့်အာရှလမ်းပိုင်းပျက်စီးနေသည့်တံတားများပြင်ဆင်ရန်လှုပ်ဆောင်မှုအချို့ဆောင်ရွက်နေသည့်သတင်းတပ်ပုံများအားနေချားဆောင်တက်တက်ထောက်ခံသူများကလူမှုကွန်ရက်စာမျက်နှာများတွင်ဖြန့်ဝေလျက်ရှိသည့်ယခုရက်ပိုင်းအတွင်းဖားအန်မျိုးဘက်နှင့်မော်လမြိုင်မျိုးဘက်မှအကြမ်းဖက်မြန်မာစစ်တပ်တာဝန်ရှိသူများလိုက်ပါလာသောအကြမ်းဖက်မြန်မာစစ်တပ်ရဟတ်ရင်များနှိုင်းပွဲမျိုးနှင့်အတွင်းရှိအကြမ်းဖက်မြန်မာစစ်တပ်လက်အောက်ကနေချားဆောင်တက်များခွဲထွက်မိကိစ္စနှင့်ပတ်သက်ပြီးအကြမ်းဖက်မြန်မာစစ်တပ်ဘက်ကတွားရောက်ဆွေးနွေးမှုများရှိနေကြောင်းအကြမ်းဖက်မြန်မာစစ်တပ်နှင့်နှိစက်သည့်ဒေသခံများကပြောသည်နေချားဆောင်တက်ကကားတွေတွားလာတာနဲ့ပတ်သက်ပြီးရဲနဲ့စစ်စေးဂိတ်တွေမှာပြဿနာတက်လို့နေချားဆောင်တက်ဘက်ကမြို့ရဲဝင်တိုက်မယ်တရင်ထွက်လာတဲ့ရဲသားရွာဘက်ဤပညာတက်ကတူဘက်လမ်းမတွေရွာချင်းဆက်လမ်းတွေပိတ်ထားတယ်အကြမ်းဖက်မြန်မာစစ်တပ်ကခြံတွေထဲလာပြီးကင်းပုံးထိုးလာနေနေတယ်မြို့တွေကရုံးတွေနဲ့သူတို့တီရီကွင်းဘက်မှာလဲတင်ကားတွေပစစ်ကားတွေစစ်သားတွေပဲအတင်အနေထားနဲ့နေနေကြတယ်မျိုးမရဲစခန်းကလည်းကင်းလန့်တန်ချောင်းခောက်တာမျိုးဆိုရင်အစ်အနေထားပြစ်ဖို့ပြင်ထားဆိုပြီးအမိန်ပေးထားတယ်ဟုဖားအန်မျိုးခန်းကပြောသည်ပကူးယိုးမှအတွင်းတိုက်ပွဲအကြမ်းဖက်မြန်မာစစ်ကောင်စီတေဆုံးထိခိုက်မှုများမင်းလာမြို့နယ်တွင်ဖေဖော်ဝါရီ18ရက်ကဖြစ်ပွားသောတိုက်ပွဲ၄ချိန်၌စစ်ကောင်စီဘက်မှ40ဦးခန့်တေဆုံးပြီး16ဦးဒဏ်ရာရကပြည်သူ့ကာကွယ်ရေးရဲဘော်တဦးကြာဆုံးခဲ့ကြောင်းတာယာဝရီခရိုင်စစ်ဒေသခွဲမှတာဝန်ရှိသူတို့ကအတည်ပြုသည်ပဲခူးတိုင်းတာယာဝရီခရိုင်မင်းလာမြို့နယ်အပိုင်းပဲခူးရိုးမှအတွင်းရှိစိန်ကန်းလန့်ရိုးမဖြက်ကျော်လန်းခါချင်းတောင်နှင့်အနီးတဝိုက်တွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်40ဦးထပ်မံတေဆုံးသည့်တရင်မှန်ကန်ကြောင်းအမှတ်2စစ်ဒေသခွဲဒုတိယစစ်ဒေသခွဲမှူးတင်ဦးကအတီးပြုပြောကြသည်ဖေဖော်ဝါရီ18ရက်နေ့နက်10နာရီခန့်ကခါချင်းတောင်ပေါ်သို့အင်အား40ခန့်ဖြင့်တက်လာသောအကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရာအကြမ်းဖက်မြန်မာစစ်ကောင်စီဘက်မှမွန်းတဲ့12နာရီခန့်တွင်စစ်ကူလာသည့်အင်အား25ဦး40မမများဖြင့်စောင့်ကြိုပစ်ခတ်သဖြင့်အကြမ်းဖက်မြန်မာစစ်ကောင်စီဘက်မှ10ဦးသေဆုံးပြီး9ဦးဒဏ်ရာရခဲ့ကြောင်းတာယာဝရီခရိုင်တပ်ရင်38တပ်ခွဲ9ကတရင်ထုတ်ပြန်သည်ညနေ3နာရီနှင့်9နာရီခွဲခန့်တွင်လဲခါချင်းတောင်ပေါ်သို့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များထတ်တက်လာရရှောက်ပင်ချောင်းနီးမှစောင့်ကြိုတိုက်ခိုက်ခဲ့ရာတိုက်ပွဲဖြစ်ပွားခဲ့သည်ဟုသိရသည်ထိုတိုက်ခိုက်မှု2ကြိမ်၌အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်15ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့သည်ဟုလဲဆိုသည်အကြမ်းဖက်မြန်မာစစ်ကောင်စီတပ်တေဆုံးထိခိုက်မှုများကိုအတိအကျအတည်မပြုနိုင်ပါစိန်ကန်းလန့်ရိုးမဖြက်ကျော်လန်းသည့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များထိန်းချုပ်ထားသည့်နေရာဖြစ်သည့်တိုက်ပွဲဆက်လက်ဖြစ်ပွားနိုင်ရပြည်သူများအနေဖြင့်ပကူးရိုးမှအတွင်သွာလာမှုများမပြုလုပ်ကြရန်တာယာဝရီခရိုင်တပ်ခွဲငါးကအသိပေးထားသည်အကြမ်းဖက်မြန်မာစစ်ကောင်စီကပြည်သူ့စစ်မှုထံဥပဒေပြဋ္ဌာန်းပြီးနောက်ထိုင်းနိုင်ငံကိုလာခွင့်ဗီဇာလျှောက်ထားတဲ့မြန်မာနိုင်ငံသားအရေးအတွက်တိတိတတ်တာတိုးလာတယ်လို့လည်းထိုင်းဝန်ကြီးချုပ်ကပြောပါတယ်။ထိုင်းနိုင်ငံတဲကိုတရားမဝင်ဝင်လာတဲ့မြန်မာနိုင်ငံသားတွေကိုအရေးယူသွားမယ်လို့ထိုင်းဝန်ကြီးချုပ်က
ဒီပေးလိုက်ပါတယ်ရန်ကုန်မြို့မှာရှိတဲ့မြန်မာနိုင်ငံဆိုင်ရာထိုင်းတန်ယုံကလည်းဗီဇာလျှောက်ထားသူအလွန်များလာတာကြောင့်တရက်ကို၄၀၀ဒါလက်ခံတော့မယ်လို့ဖေဖော်ဝါရီ၁၄ရက်နေ့ကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံမှာစစ်မှုထမ်းဖို့အသက်ရွယ်အရအကြောင်းဝင်သူ၁၃တန်းကျော်ရှိတယ်လို့အကြံဖတ်မြန်မာစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဇော်မင်းထွန်းကပြောပါတယ်စစ်မှုထမ်းဖို
当地股下药水马撇路干过带路给人牛大使用给人有非法而已啦是过夜马得不拉透边马的皮图瑞尼呢第五日刚才破一龙眼马马八文呗安都三件部多人也破一日马不帮八文部呢轻轻搞过 baby 你没有种呢三代片一龙眼瑞老婆带动他比第龙眼瑞马给人有个半部古尼多美路说话的皮图生母的五日哈皮八九九元股搞过部呢得把我别人的也叫如大金沙那套他母阿姑尼贝拉呢南岸边来的少爷九万母瑞马阿姑尼贝部以为他的五日撇得路给人有说话的这里是江畔的马斯港市下五日家庭比六年苗子内六大一年苗子的窟窿过一天这是大树上的是农村水队那片的路是阿那古的苏西部建东那片的路为盘马的是港市内内基督是牧场五日港车破亚马片破拉美那是对南岸也是外一内六牧也三亚就是对古当为有亚美路来给人有个表瓦的阿占派妈妈是港市下阿月要比独来是牧团亚美基督是牧团五个里国非佛阿里拉这一马沙点的蹲给的路不过现在内地内现基督是牧团新口一阿佩里国佩西他吧的阿占派妈妈是港市表演所关系度也表述这一样妈妈那年妈是牧团部阿带月一样中文度是东单角系列吧的给人牛大使用这么好你天秋地当我可以在当地牛内培养到江畔密码的时刻你带过去不安照托时刻你你家你呀一对你态度的大看面啊江畔密码是这个那不一对你一码水边看照的大人的人也面面嘛的呀的说吧但当地牛一起晒培养到的时刻你但当地牛内对是看你人人米亚也对带不去不娃个人人几秒片严单别开利息托照没有对你态度面嘛那是人第二年第二个母人人几言照用碎片你态度亚的户你看面个表弟吹的独立嘎肉提备一个铁马牛里西肉这里马来你家的这臭嘎肉皮亚张瑞马你家的这马路来第六位你家的呗陪着人那几故事家们来托耳朵说吧不一样的是看看你是一关的节约面啊带不会没皮薄多的人那几人那个面片皮泡清朝清面楼上里西多叫一路龙中一所有的片是东有面沙地大看面一摩托有面骨东有多拉家长地大看面一表表这一样地亚的比给的那场那些东库内包括老板家里不一样的家如果对待不会没骗不会等你一片如你也过不住人那几别开的片也过地大看你应东龙几沙天门别是给亚的人们的人不一样将派密码的是看马面的但当今有时把大爷刚找面骨靠有于是看你你的话也管你地大看面啊你一马水边看的一段你人间水边看亚的户地大看没有的米的五个标的水边亚度面嘛是刚是一等那种对马巴西的阿差也管嘛水牛面呢把大爷少五面人来的老多要你抬你家的户托没有的米个是标的给人牛大路庙也这么容不帮的面呢阿占派密码是港市路一带过一段是港市的这些金牛呢你本文件是节约面度你将呢人人激动带开开月地大看面比路亚度特别给亚比你们没地人的片当无牛保人人的特地窟窿你太尼亚间撇的
不过让你打击当我可以爱看的没有呢谁也寂寞在国家当我没有多是被对象你啊多比如你当就对傻傻你谁往你啊如果你也是你讲是被少你啊啊故你被你读当我没有看你啊个标的给你没有打是用给 NUE 突变这一样给 NUE 这么好你天秋年你当我可以爱你你当你是东哭你你是马拉公体是被少你当就是你讲的啊的那是苏巴是被少年啊当无有巴达也少无年啊对你啊查他 baby, 有看年啊你也怕是想顾会年啊个咪咪若真来的年套班顾你被你多嘞是被少那当久对三年一卡你是我年如果你也是你在撇地户是想顾有看没有的咪的无个表弟啊就是被少比度年嘛巴达也准是压抑的年人身边的路你参加压逼你应该路多嘞没有人将叛你妈是带是你的片但你也隆重也讲你也没变也假讲是想顾会名产嘛地亚的是讲是一个土豆银啊隆重东别开带开前讲没有的秘密把文给大看的呀就提开地送给比比度拜你也名家米朗别是给亚讲把欧文没有大发觉讲是突变这一亚地亚的这初年亚瑞马若库前提狼瑞古高有南街没事的一部本街带开的尼亚嘎这些机密类瑞马撇开的对艾里尼亚瑞嘎米瑞狼宫的路瑞类娘机提开的几个亚的提开沙也对古这诺若尼呢设备也有上月多马吧户欧牛达法瑞公司欧克塔空面通嘎表弟将派密码是第一苏巴是亚洲文物对南岸的个八文多人也因阿苏娘内不帮月第二面大木亚西人内是江西阿阿别别也有南爷上月多米撇江欧牛大个苏迪阿他把牛的米个十来月是上是看苏拉若得得么西部多多节日碰你江文瑞马若得里瑞图他比嘞是上瑞个你是亚么西若乌都若你给嘞你亚公龙个米蒙大片你嘞这秋个若是得是你路照比么便宜啦有的